ကျွန်တော်တို့ရဲ့ YouTube channel ကိုအသက်တပံပြန်လည်မိတ်ဆက်ပေးကြမယ်ညီကိုများကတော့အနုပညာဟာတာပြုဆောင်ကိုပိုးလေးဘိုးကြီးကခေါ်ဟာတာလူရှင်တော်ကဲစိတ်လူရှင်နဲ့ဗီဒီယိုပြုဆောင်ပြည်ရင်ကျော်ပြောကြမလဲကလာပိုင်ပိုတီတူအကျဲဟုတ်ကဲ့ဗျတော့ကျွန်တော်ပြောမှရတော့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အခုပေါ့နော် ဒီကြီးမနိုင် ဒီကြီးကလည်းမနိုင်ဘူးမိမလည်းမနိုင်ဘူး မလည်းမနိုင်ဘယ်မှမနိုင် မိမလည်းမနိုင်နဲ့အခုထောင်ထားတယ်ကျွန်တော်နေစတဲ့ ဦးလေးဝင်းကျော်တော့ပြည်မလည်းမနိုင်ပြည်စည်းကလည်းမနိုင် မိမလည်း ပြည်တွင်းကလည်းမနိုင်မိမလည်းမနိုင် နော်ဘယ်အမှန်မနိုင်တော့နိုင် ဟာများသွားပြီကွာတဲ့ဒီတန်းတဲ့ ဟုတ်ကဲ့ YouTube ကကိုကပြန်ရတယ်ပေါ့နော် သူ YouTube ကဟတ်သွားတယ်ဟတ်ခံနေရတယ်လွန်ခဲ့တဲ့ ကိုကဘာလို့ဟက်ခံနေတိလား မသိ ဟက်ကားတွေတိလားများတာ သူအဲ့များများအပါဦးဘာလဲရှောက်အဲ့တော့ဦးလေးအကောက်ကဟတ်ခံလဲရတယ်ကိုပြန်ဟတ်သွား မသိဘူးလေကွာငါဘလို့ အေးကိုကြီးတော့မသိဘူးပြောတာသူဟတ်သွားတာဗီယက်နမ်ဟတ်သွားတယ်6လရှိပြီခုမှပြန်ရတယ်တော့ပြန်ရတော့အခုညီလေးတို့အခု channel မှာရိုက်ပေးနေတယ်အဲ့တော့အကိုကြီးကိုလည်းလှမ်းပြီးတော့ဖိတ်ရင်းနဲ့ပြောခိုင်းတာအဲ့တော့ကိုကြီးကရန်တော့မနောက်ပါနဲ့ဆိုမိမမနိုင်ဘူးဆိုတော့တကယ်လည်းမနိုင်ဘူးကြီးကြီးမနိုင်ဒီမမနိုင် မိမမနိုင်โอเคပါဆိုတော့ဒီကတည်းကညီလေးတို့ကစဟိုနေဖြစ်တာရိုက်တာဘယ်တော့မှမကြဘူးเนาะ ကြာသေးတယ်ဆိုတော့နှစ်လောက်ရှိ ဟုတ်တယ်တော့ကြာပြီတော့လေဟက်ခံလိုက်ကြတာပြောတယ် ဟောအားခံလာကြာပြီကိုကြီး ဟုတ်တယ်ရိုက်ခွေးလောက်တာဘယ်လောက်ကြာသွား ဟိုမဟာခဲရိုက်တာလားဟပ်ပြီးမှ ဟုတ်တယ်ဟောဟက်ပြီးမှတော့ရိုက်လို့ရတယ် ဟုတ်လေအားခံပြီးမှပြန်ရိုက်တာဟာညပြီ မဟုတ်ဘူးမရခဲ့ဘူးမရခဲ့ဘူးရိုက်တာပြောတာ ဟောမဟာခဲရိုက်တာကျွန်တော်အနည်းဆုံးတစ်နှစ်ခွဲလောက်ရှိတယ် တကယ်တော့ပဲဖြစ်တယ်နော်အဲ့လို brand တွေတဲ့ကျွန်တော်ဒီကန်းတစ် တော်တော်များများလည်းအားပေးကြ ကျွန်တော်များလည်းအားပေးကြဘာလို့လဲဟိုဟာစိတ်ပြီးကြော်လဲအဲ့မှာပညာပြီးဇက်လန်လေးတွေ ဟုတ်တယ် ပဲသူ စင်ဒီကျော်နဲ့ကျွန်တော်နဲ့လည်းအများကြီးရိုက်တာ ရိုက်ထားရှိတယ် ဝင်းကျော်တွေရောညီမလေးမူးမူးလို့ဆုံးပါပဲညီမလေးစောင်းမှုရည်တည်လို့လည်းဆုံး ကျွန်တော်ကြောက်ရဲမပါသေးတာပါ ကိုကြီးမပါလေအခုတော့ကိုကြီးပါလာ မပါသေးရဆိုပါလေကျွန်တော်လည်းကြည့်တယ်ဒီအောင်ကျွန်တော်အမှန်ဆိုကျွန်တော် BNN ကျွန်တော်ဟက်ခိုင်းကြနော် ဗီယက်နမ်နဲ့ဟိုထိုင်းနဲ့စစ်ပြောင်းလို့လားသူတို့ ဟိုကကမ္ဘောဒီးယားပါဟိုကဖြစ်တာ ဟုတ်လားဒီလိုပြော နည်းနည်းလေးလာဟုတ်ကဲ့ဆိုတော့ကျွန်တော်ပြောစီတူဘလက်ကျွတ်တော့ပြည့်တယ်မြန်မာနဲ့မာနဲ့စစ်ပြတာ ကောင်းလေမင်းတို့ကောင်းလေသတိထားကြတော့မြန်မာနဲ့တိုင်းနဲ့စစ်ဖြစ်နေပြီခရီးမရကြနဲ့ဆိုတာ အဲ့လိုပြောင်းပြောတယ် ပြောလိုက်တာโอเคပါအဲ့တော့ကျွန်တော်ညီတန်းတဲ့လေးကိုပြန်ပြီးတော့ကျွန်တော်ညီတန်းပြန်ပြီးစပြီးပေါ်မယ်နော် အဲ့လိုပြောလို့ကျွန်တော်စိတ်ကြီးကြောပြောတာသတိက ဘယ်လိုပြော သူကအမြဲတမ်းပြောသူကနေတန်းတဲ့တယ်အကိုကလည်းအခုမှနေတန်းတဲ့လောက်တယ်လူများတွေကလည်းပြီးတော့တော်လိုက်အခုမှနေတန်းတဲ့ ဟုတ်ကူကဒီ channel နဲ့မနဲ့ပတ်သက်နေတယ် အခုလည်းစတာပါနေတန်းတဲ့ channel မှာကျွန်တော်ညီကိုလေးအခုဆိုရင်ဘိုးကင်းနဲ့ရေပေါ်ယူနဲ့အစီအစဉ်ကတော့တက်ပါတော့ဒါပေမဲ့အောင်မညိုလည်းကျွန်တော်နဲ့ညီကိုနှစ်ယောက်ဒီတိုင်းတဲ့ channel မှာကျွန်တော်ညီကိုလေးရှိနေတယ်ဟိုမရိုက်ပြတာလည်းကြာတာဘာကြောင့်ကြာတာလဲဆိုတော့ဗီယက်နမ်ဟတ်သွားလို့နော်ဟတ်သွားလို့ကျွန်တော်တို့အခုပြန်ရတော့ဦးလေးကလည်းဦးလေးဝင်းကျော်ပြည်စည်းမနိုင်ဘူးနော်သူကလည်းပြန်ရိုက်မှညီကိုလေးရိုက်ကြမှဆိုလို့ရိုက်ကြတယ်အခုတော့ကျွန်တော်တို့viewer တွေလည်းနည်းနည်းတော့ကြာတယ်ပေါ့နော်အဲ့တော့ကျွန်တော်ညီကိုလေးကိုအားပေးပါအောင်ပြီးတော့အကိုကြီးကိုလည်းဖိတ်ခေါ်ရတဲ့အကြောင်းရင်းအဲ့ channel မှာအခုဒီလိုအခြေအနေရှိတယ်ဆိုတာသိအောင်လို့ပြောပြတာ โอเคပါဆိုတော့ကျွန်တော်တို့ဒီ ဘယ်မှမနိုင်တော့လို့ကိုကြီးကိုခေါ်လဲရတယ် ဟုတ်ပါပြီဟုတ်ပါပြီကျွန်တော် BNN ဟက်တဲ့ဆိုင်ကျွန်တော်တော့ဒီဖိလစ်ပိုင်ဟက်ကိုပြန်ကြိုက်တယ်ပေါ့နော် အဖေဒီပိုင်းဟတ်တဲ့ဆိုင်ကျွန်တော် US ဟတ်ကိုကျွန်တော်ဖင်တော့ဘယ်ရညကားတွေရောက်ကုန်ပြီရှောက်ကုန်ပြီ โอเคပါဘာဖြစ်ဖြစ်ဒါကျွန်တော်တို့ဒီတော်လိုင်းမှာပါဝင်တဲ့ညီကိုတွေရဲ့ channel တွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီအခုကြီးလာတောင်းပါကျွန်တော်တို့ကျွန်တော်တို့ပံ့ပိုးနေတယ်ကျွန်တော်ဒုပညာပါဒုပညာနဲ့ပတ်သက်ပြီးကျွန်တော်ပံ့ပိုးမယ်ဆိုတဲ့အကြောင်းနောက်ပြီးတော့ဒီဒီဇန်တက်မှာလည်း လာဆဲအောင်မယ်ပေါ့ကိုလေးက
မဟုတ်လေဒီကဆဲခွင့်ပြုတော့ငါဆဲမှာပေါ့အာကျွန်တော်ကဒီ ဆဲပဲဆိုတာ ကိုလေး85 K channel မှာတော့ကျွန်တော်ကတော့အများနဲ့ဆဲနေကြတယ်တော့ကျွန်တော် channel ကကျွန်တော်အများနဲ့ဆဲနေကြတော့အားလုံးသိပြီးသားပေါ့နော် အဲ့ဒါတော့ကြည်စည်းမနိုင်ဘူးပဲခွင့်ပြုနော်သူကခွင့်ပြုတာမပြုတာတော့လည်းခွင့်မပြုလဲဆဲမှာပါ နော်ဒီ channel မှာဆဲခွင့်ပြုတော့ကျွန်တော်ဆဲတာကျွန်တော်ပြည်သူတွေမဆဲပါကျွန်တော်ဘောမတဲ့သူတွေကျွန်တော်ဆဲတာဖြစ် ဘောမာတွေဆဲမယ်တော်လန် တော်လည်းမှာဆောက်လိုက်လုပ်တဲ့ကောင် ဆောက်တွဲကုတ်လုပ်တဲ့ကောင်တွေဆဲမယ်ပြည်သူ့ဘက်မရက်တည်တဲ့လူတွေဆဲမယ်တော့စစ်ကောင်စီဘက်ကောင်တွေဆဲမယ်ဒါပါပဲခွင့်ပြုတာပါနော် โอเคပါဆိုတော့ကျွန်တော်ညီကိုတွေဒီ channel လေးကိုကျွန်တော်စတင်ပြီးတော့အသက်သွင်းမယ်အသက်သွင်းပြီးတော့ကျွန်တော်အစီအစဉ်ပေါင်းမြောင်များစွာကျွန်တော်ဇလန်းလူတွေလာမယ်โอเคတဘာဝယတ္တဟာတကျွန်တော်ကန္နာပေါင်းစုံနေစွာနဲ့ နားလိုက်ပါဝင်မယ် နောက်ကျွန်တော်ကနေဖြစ်ပါတော့ စီစဉ်ပေးပြီးတော့သူကလည်းတေးချာချာ secret တွေပါလေသူကိုယ်တိုင်ရေးတယ်ရေးပြီးတော့ညီတို့တေးဥဆောင်လဲစောဒန်နီယာရိုက်တယ်စောဒန်နီယာတော့အခုပြုံးလေးတို့နော်ပြုံးလေးတို့ကိုမင်းမော်ကတော့အများကြီးပဲကိုပေါ့ဇလန်းတွေတော်များလည်းသူကရိုက်ပေးသမားဆိုရိုက်ပေးခဲ့တယ်အဲ့မှာတေးဥဆောင်တော့ညီလေးနဲ့အောင်မညို့လည်းတေးဥဆောင်ပေးတယ်ရိုက်ပေးတယ်အဲ့တော့ဦးလေး channel မှာလည်းပြည်သူလူထုအတွက်အစိတ်ကြောင့်မဖြစ်စေဘဲနဲ့ပြည်သူလူထုကပညာရေးပါမယ်နိုင်ငံရေးပါမယ်ဟာသားတွေပါမယ်ဟိုကဏ္ဍအမျိုးမျိုးလိုက်ပေါ့နော်အဲ့ဒါကြီးပါဝင်မယ်ဆိုတဲ့ဟာကိုလည်းချစ်တဲ့မိဘများကိုသိသိချင်းတယ်အဲ့တော့ဟိုဝင်ရောက်ချစ်ချူအားပေးပါဦးခင်ဗျာကျွန်တော်အခုကလည်းတကယ်ကိုလေးစားဖို့ကောင်းပါတယ်ဒေါ်လာနဲ့ပါစလာတဲ့ပါဝင်ပြီးတော့ပူညီအားဖြစ်နေတယ်ကျွန်တော်တို့စစ်ရှောင်းစကန်နဲ့ဆိုတော့ကျွန်တော်ညီကိုတွေသွားပြီးတော့ဒီကားလေးဒီကနေ့ဗီဒီယိုဖိုင်တွေရှိလို့ဓာတ်ပုံတွေလည်းရှိပါတယ်ကျွန်တော်တို့မတင်တာပဲရှိပါတယ်နော်ဒါကျွန်တော်တို့ကဒီဦးလေးရဲ့စိတ်တော့ကျွန်တော်တခုကြက်တာဆိုငါတော့ဘာလုပ်ခဲ့တယ်ငါတော့ဘာလုပ်ခဲ့တယ်သူကဘာမှမရှိဘူးသူကအမြဲတမ်းဟိုလောက်ရရှိရလုပ်ပေးတယ်ကုညီနန်ရှိရကုညီပေးတယ်အဲ့ဒါဆိုရင်သူကပျော်နေတဲ့လူတယောက်ပါဒါကြောင့်မလဲကျွန်တော်နဲ့ဒီနေတန်းတဲ့နဲ့ဖြစ်နေရှိနေတာပါဟုတ်ကဲ့ဟုတ်ကဲ့เนาะကျွန်တော်ဘယ်လောက်ထိကျွန်တော်အားကိုးလို့ရလဲဆိုတော့ကျွန်တော် web family လုပ်တယ်ဘယ်လောက်ကြာမလဲဆိုတော့မတည်ဘူးလို့ပြောတယ်ပေါ့နော်လို့လို့ပြောတယ်တပတ်တလားနဲ့ဝိုင်းပြီးတော့မတည်ဆိုတာဟောဝေးရတယ်လည်းမဟုတ်ဘူးနောက်တာပါနောက်တာပါเนาะ web family လုပ်ချင်တဲ့သူများလဲသူ့မဆက်တော့ပါနဲ့เนาะကျွန်တော်တော့ဒီမှာသူ့မေးလိုက်တယ်ကျွန်တော်တော့လဲသွားရောဗျာเนาะဟောဒါညီကိုချင်းလို့နေဖြစ်တာပါသူလဲဒီမှာတော်လိုင်းရေးဒီလောက်ပြည်သူများကိုအကူကြီးနေတယ်ဗောနော်ဒါလေးနဲ့နောက်လျှောက်လုပ်ပေးနေတယ်သူအသက်ရွယ်နေမလိုက်အောင်ဒါပေမဲ့ကျွန်တော်လူငယ်တွေကတခါကျရင်ကျွန်တော်အလုံးလုံးရင်တော့ဩလို့ငါတို့လူကြီးတွေသူတို့ကိုကြီးဆိုလဲကျွန်တော်တက်အများကြီးကြီးတယ်ဟောငါကိုကြီးကြီးရဆိုမင်းငါရေချိုးတော့မင်းချောင်းကြည့်လို့အိမ်မောသူကိုအဲ့လိုမမရဲ့ဘယ်အောင်ပြောတာလဲမင်းမဟုတ်ကြီးရအသက်ကဏ္ဍမဟုတ်လေငါရေချိုးတော့မင်းငါမှတ်ပုံတွေကိုချောင်းကြည့်လို့လားငါပြောတာမှတ်ပုံတွေကခုနမပါဘူးနော်ဟုတ်လေမင်းတော့အဲ့ဒါပဲတွေးတယ်ခုနမှတ်ပုံတွေမပါဘူးငါရေချိုးမှတ်ပုံတွေနေပြင်မှာထားတာအဲ့ဒါမင်းငါမှတ်ပုံတွေမင်းချောင်းကြည့်လားကိုကြည့်လားပေါ့ဟမ်ဒါပေမဲ့ကျွန်တော်ခွင့်လွှတ်လိုက်ပါမယ်ကိုဘုံဘုံလို့ဒါပေမဲ့ကိုတဲ့ကြီးတော့ကိုတွေကတော်လိုင်းမှာပြည်သူလူထုပဲရက်တည်တယ်အမှန်တရားပဲရက်တည်တယ်ဘလောက်ခက်ခဲဘလောက်ဒုက္ခရောက်ရောက်ဘယ်သူမှမပြောနဲ့ကိုတိုင်ကိုဘကိုစိတ်ညက်ခံကိုဘကိုတောကရောက်ခံပြီးတော့ဘလို့အချင်းတွေပဲဖြစ်ဖြတ်တန်းလာခဲ့တဲ့အကိုတွေကိုကျွန်တော်တို့ကကြည့်ပြီးတော့အတူယူရတယ်အားကိုးရတယ်ဟောငါကိုဒီလောက်ခက်ခဲနေအောင်သူတို့တော်လိုင်းမှာဒီဇိုင်းမမနဲ့လုပ်တယ်သူတို့ဟိုဒီတက်ကြီးတဲ့အကိုတွေရောသူတို့အကိုတွေကဘယ်လောက်ထိတော်လိုင်းမှာလုံနေလဲဆိုတော့ကျွန်တော်မြင်တွေ့ရတဲ့အတွက်အကိုတွေပုံယူတယ်အကိုတွေလေးသားတယ်အကိုတွေအတွက်အကိုတွေလောက်ခဲ့တဲ့ဟာတွေအကိုတွေအတူယူတယ်ဒါကတော့လက်ဆင့်ခံသွားတဲ့ကဏ္ဍပေါ့နော်ကျွန်တော်အများအားလေးသားတဲ့အကိုတွေပါအဲ့တော့ကျွန်တော်အကိုတွေတော်လိုင်းမှာဘယ်လောက်ထိစူးစမ်းပြီးဘယ်လောက်ထိအလုံးလုံးနေလဲဆိုတာအနီးကကျန်းလူတော်မသိဘူးလေကျွန်တော်တို့သိပါတယ်အဲ့တော့ချစ်တဲ့မိဘများဒီကိုဝင်းကျော်ထွန်းနဲ့သူတောက်လျှောက်လှုပ်နေပါတယ်တောက်လျှောက်လှုပ်နေတယ်ပြည်သူလူထုပေါ့သူချပြချင်တာအများကြီးရှိတယ်သူပေးချင်တဲ့ message တွေအများကြီးရှိတယ်ဟိုပြည်တွင်းလူလည်းနည်းနည်းတော့ခက်တယ်ပေါ့ပြောရတာဆိုတော့တဲ့မှာသူကောင်တွေကတော့မရောက်နိုင်ဟိုစေးကျွေးပြီးတော့မူးယူပြီးတော့ပေါ်တာဆွဲရအောင်စစ်တိုက်ဆိုတဲ့တိုက်တဲ့ဟာတွေဖမ်းမိတဲ့ဟာတွေလည်းအများကြီးပေါ့နော်အဆုံးပဲပေါ့ဟိုအဲ့ဒါတွေကိုအဲ့လိုတွေမဖြစ်အောင်ပြည်သူလူထုလည်းအမှန်တရားလေးသိအောင်လို့ဦးလေးတွေအကိုတွေကရှေ့ကနေယုံနေတဲ့အတွက်ကျွန်တော်လည်းနောက်ကနေအမြဲရှိပြီးတော့ပြည်သူလူထုတွေအကောင်းဆုံးရှိနေပြီပါမယ်လို့ဒီပြုပါဟုတ်ကဲ့ကျွန်တော်ဒီမီဒီယာနဲ့မှာဆိုရင်ကျွန်တော်တို့နေ့စဉ်သတင်းလေးတွေပါမယ်ကျွန်တော်တို့ဒါပြန်ပြီးတော့စပြီဆိုတော့ဟုတ်တယ်နော်ကိုနော်နေ့စဉ်သတင်းလေးပါမယ်ကျွန်တော်တို့ပညာပေးပါမယ်အသားပါမယ်အသားလေးပါမယ် rap တာလေးတွေပါမယ်နော်ကျွန်တော်ဒီမိုင်းနဲ့ပါခြင်းပါပါကြကိုင်းငိုပြလဲမလားခေါက်တော့ပါလေ
ပြည်သူ့အမှုကိုရပြည်သူ့ပဲပြုံးတာငိုလိုက်အောင်လား 那ကျွန်တော်တို့ဒီdrama တွေလည်းပါမယ်ဆိုတော့ကျွန်တော်တို့ကဒီတော်လိုင်းနဲ့ပေါင်ကျော်ပြီးတော့ကျွန်တော်မလုပ်ဘူးเนาะဟာသားဆိုလည်းကျွန်တော်တော်လိုင်းလေးရသွားမယ် drama ဆိုလည်းကျွန်တော်တို့တော်လိုင်းလေးရသွားမယ်ပညာပေးဆိုလည်းကျွန်တော်ဒီတော်လိုင်းလေးနဲ့ပတ်သက်တဲ့အရာတွေပဲတော့မှဖြစ်တယ် ပြည်သူလူထုနဲ့အနီးကပ်ဆုံးရှိနေပါ ဟုတ်ကဲ့ဒီညီတဲ့တက်လေးကိုမိမပြည်များဝင်းရံပေးကြပါအောင်လို့ပြောချင်တယ်ညီလေးကကရေး ရပါပြီ ကျွန်တော်ရဲ့ညီတဲ့တက်လေးကိုစက္ကရာလေးလှုပ်ပြီးတော့ လိုက်ရန် share လေးနဲ့ကူညီပေးကြပါအောင်လို့ပြောရင်းနဲ့ပဲစစ်အာဏာရှင်စနစ်ကနေအများဆုံးလွတ်ကင်းပြီးတော့เนาะကိုစိတ်နဲ့ပြချမ်းသာချမ်းသာပြီးတော့အဆင်ပြေကြပါပြီနော် ဟုတ်ရကျွန်တော်ရမယ်ကော ရပါ ရမယ်ကျွန်တော်ပါလေ ရပါပြီ ပြီးပါလား ပြီးပါပြီ ကျွန်တော်ပါဆို ပြီးပါပြီ ဒီတော့လေကျွန်တော်လည်းပါမယ်လေ ပါကျင်သေးလို့လား ဟာတော့ဒီမှာနှုတ်ဆက်နေပါဦး ဆက်ပါပြီ ပြောတော့စောင့်မယ်ဆို ဟာဒီဘာကိုအိတ်တယ်ကွာရှုံးတာလည်းမမှတ်ဘူး ထိုင် ဘယ်လောက်ရှုံးဘယ်လောက်ရှုံးလဲဘယ်လောက်ရှုံးလဲမဟုတ် တတူတိုးပြီးကမှရှုံးတာ ဘူးတတမတိုးခဲ့တယ်လည်းမနိုင်ဘူး ဘလောက်ချစ်လဲလို့ချစ်ဒီမှာချစ် ကိုကျန်ဘုန်းကြီးကလည်းစင်လူတိုးတာ အာဆင်နယ်နိုင်တော့မယ် အာဆင်နယ်နဲ့လီဗာပူးနဲ့တောက်ပြီပါ အာဆင်နယ်နိုင်တယ်တောက်ချောက်နိုင် အခုကတော့မိုင်ကတော့စင်ပြေ တော့မင်းနိုင်ဘူးနော် ဟုတ်တယ်ကျွန်တော်မထူတော့ ချိုးပေးလို့မရှိဘူး လက်ရှိချန်ပီယံကိုပြောနေတော့ လက်ရှိ အခုဘယ်ရောက်သွားရဲ့နံပါတ်9နံပါတ်9ရလား ဟုတ်ပါဘူး အဆင်9ရလား ဘာလို့လဲဓမ္မပဲကွာလေ အခုသွားကြည့်တယ်အဆင် မကြည့်ပါနဲ့တော့ကွာကြာလို့ပါပြောပါ ဘုန်းတော်တော့ဒီတန်းတက်ကို ဟမ် ဒီတန်းနဲ့ရေးပေးမယ်ဒီကိုတော့ရောက်ရှိတယ် ဟုတ်ပြီ ဒီကိုတွေကတော့ဒီကြရေးပေးမယ်ပေါ့နော်ကျန်တဲ့ကိစ္စတော့သူ့ပိုင်းပေါ့ဟုတ်ပါဘူးအိမ်ကမိမလည်းပြောနေတာကျွန်တော်မဆိုင်ဘူးပြောတာ ကျွန်တော်တို့ကဒီမှာပြီးနေပါပြီဆိုမှဝင်လာတယ်ကဲကိုကြီးပြောတာ ဒီနေ့ကိုဒီမှာနေကုန်းချုပ်ပါတယ်လို့ပြောတိုင်းနေကုန်းချုပ်ပါတော့ ဒီတန်းတက်ပါဆိုတော့မင်းကနီတန်းတက်ကိုမင်းဒီကုန်းချုပ်တယ်ဆိုတော့အဆင်မပြေဘူးလေ အခုမှနေနဲ့စားတာလား ။အော်မင်းနီးစမ်းနဲ့စားတော့မင်းဒီကုန်းချုပ်တယ်ဆိုတော့ဘာမှမလုပ် ဘယ်လိုပြောသွားလို့ ။ပြောပြီးပါပြီ ဒါပေမဲ့ကိုကြီးကအခုမှရောက်တော့ကိုကြီးပြောတာအောင်လေ အဲ့တော့ကျွန်တော်ဝင်းတော်တုံးနေပါကျွန်တော်တို့ဟိုကသူကသူ့ဘေးဆောင်လို့လည်းပူတယ် ။ဟုတ်တယ် နော်မယားကြီးနဲ့မင်းငယ်ပြပြရေးမှာတော့မပါဘူး ။ဒါရောက်ကမှဥပ္ပကတက်ပါလေ อืม ။ဟုတ်တယ် လုံးတယ်မပါဘူးတော်လိုင်းနဲ့မှာပါတယ်ဒါနောက်ခဏစကားနောက်တာပေါ့နော်ဒါဘောပါမင်းတွေပါလုံးနေတယ်လုံးပတ်လို့လုံးနေတယ်လုံးသိကြတယ်ဘယ်တော့မှမရဘူးနောက်နာပြောတာနောက်နာဘယ်တော့မှမရသေး ။ ဘူး အောင်တော့မရစေရဘူး မရသေးဘူး ။ကျွန်တော်ကိုယ်တိုင်စုံစမ်းပြီးပါပြီနော် ကျွန်တော်လည်းကိုကြီးတို့ပြောတာ तू ကအဲ့ဒါဖြတ်လိုက်မလားလို့သူတို့ပြောနေတာပြောငါကဖြတ်လိုက်မှာလားကျွန်တော်ပြောနေတာဝင်းကျော်အဲ့လိုမျိုးလား သူကရိုင်းနေတယ်ဆိုတော့သူကပါလိုက်မယ်ဒါမှမဖြစ်ပါဘူး ။ပြပါဦး စားတော့ဘယ်နောက်တာဒါတကယ်တော်လိုင်းမှာပါတယ်ကျွန်တော်တို့ဒီကိုတွေထဲမှာလည်းတာအများကြီးကူညီပေးတဲ့ကိုတယောက်ဖြစ်တဲ့အတွက်အပိတတ်ပါအောင်လို့ပြောကြရင်းနဲ့ ။ဟုတ်ကဲ့ကျွန်တော်ရဲ့နီဒန်တစ်ကို ဒီကုန်းချုပ်ပါတယ်လို့ ဩနီဒန်တစ်ကို ကဲကိုကြီးညီလေးတစ်ခုပြောရအောင်အဲ့တော့ကျွန်တော်တို့ဦးလေးတွေအကိုတွေကတော်လိုင်းမှာရှေ့ရှုပြီးတော့သူတို့အကောင်းဆုံးလုပ်နေတယ်သူတို့အကောင်းဆုံးကြိုးစားနေတယ်ကျွန်တော်တို့လည်းပညာတွေအများကြီးပေးပြီးတော်လိုင်းရဲ့ဘလို့ဆိုတာပညာတွေသင်ကြားပို့ချပေးနေတဲ့အတွက်ကျေးဇူးအများကြီးတင်တယ်ဦးလေးတွေအတွက်ရန်လေးစားကိုကြီးပါတယ်ဟုတ်ကိုကြီးတော့ ပြောတယ် ဟုတ်ကဲ့ပါ။ညီလေးပြောတယ်ညီလေးပြောပြီးမှကိုကြီးပြောညီလေးပြော ကိုကြီးပြောပြီးမှနေတော့ ညီလေးပြောပြီးမှကိုကြီး ဒါပြီးတော့ဝမ်းတိုက်မယ်လေ တော်ပြီညီလေးရင်တော့ တပိတ်တိုင်းမှာပြော လော တော့ က်ပါညီလေးရင် ဟာပြောမှာပြောမှုတွေဦးနာတော့ ပြောပြပါကိုပြောလိုက်ပါကျွန်တော်ပြောပြီးရင်ကတ်လိုက် ဘ ပါ လို့နဲ့အောင်ရှုံနေတာလီဗာပူးနဲ့ဟိုအာဆင်နယ်နဲ့ဟို โอเคပါကျွန်တော်ဗာပြပြကျွန်တော်တော်လိုင်းမှာပါဝင်တဲ့ channel တွေမှန်မှန်ကျွန်တော်တို့ဆက်တော့ကျွန်တော်တို့ဟိုနေ့ဒီရိုက်ကွေးလေးရှင်ခေါ်ပါကျွန်တော်တို့အမှုပညာတွေတပြားမှပြီးဝင်တဲ့ကျွန်တော်တို့ ကဲပြီးပါ ကိုယ်တိုင်ကိုရလာပြေးကြိုက်ပြီးပါမယ်ပြောကြရင်လည်းကျွန်တော်ဒီတဲ့တစ်ကိုလည်းအားပေးပါလို့အားလုံးကျေးဇူးတင်ပါတယ် တော်လန်ပြည်သူများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ခင်ဗျာကျွန်တော်ကတော့ဟာငါကောင်ဖွဲ့ရဲ့ဟာတာလူရှင်တော်ပြည်ကျော်ပဲဖြစ်ပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့ကျွန်တော်တို့လွန်ခဲ့တဲ့6လလောက်ကအကြောင်းမျိုးမျိုးကြောင့်အပိတ်ခံလိုက်ရတာအပိတ်ခံရတာတော့မဟုတ်ဘူးဗျကျွန်တော်တို့ဟက်ခံလိုက်ရတဲ့အကောက်လေးတစ်ခုအကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့ဒီအကောက်လေးကတော့ကျွန်တော်တို့ပြည်သူကလည်းချစ်တယ်ပြည်သူကလည်းအားပေးတယ်ပြည်သူလည်းလက်ခံတယ်ကျွန်တော်တို့အများကြီးအောင်မြင်မှုတွေရရှိခဲ့တယ်ပေါ့နော်ကျွန်တော်တို့သတင်းတွေဟာတာတွေကျွန်တော်တို့ဇလန်းတွေမတူတဲ့အရာများစွာကိုပုံဖော်ဆောင်ခဲ့တဲ့ကျွန်တော်တို့ရဲ့မီဒီယာတစ်ခုဖြစ်တဲ့နီဒန်တစ်မီဒီယာဆိုတာကျွန်တော်လွန်ခဲ့တဲ့6လလောက်မှာပြည်သူတွေတခဲနဲ့အားပေးခဲ့ခြင်းကိုရရှိခဲ့ပါတယ်သို့တော့အကြောင်းအရာအမျိုးမျိုးကြောင့်ပေါ့နော်ကျွန်တော်တို့ဒီအကောက်လေးကအဟက်ခံခဲ့ရတယ်ဒါပေမဲ့ဤပညာဘိုင်းဆိုင်ရာကျွမ်းကျင်တဲ့ကျွန်တော်တို့ရဲ့တော်လန်မိသားစုတွေတော်လန်ညီကိုတွေကနေပြီးတော့ပြန်လဲပြီးတော့ဒီကောက်လေးကိုပြန်ဆယ်တဲ့အတွက်အခု
အခုအဲ့ဒီအကောက်လေးကိုပြန် run တော့မှာဖြစ်ပါတယ်အခုချိန်မှာကျွန်တော်တို့တော်လိုင်းကာလမှာဒီစစ်ကောင်စီရပါတော့စစ်ကောင်စီမဟုတ်ပေါ့စက္ကမပေါ့ကျွန်တော်တို့ lobby တွေကနေပြီးတော့ကျွန်တော်တို့ဟိုခွေးအမှုပညာရှင်တွေဖက်ခွက်စားတွေအခုတင်နေတဲ့ပုံစံမျိုးတွေကိုကျွန်တော်တို့မီဒီယာဒါတကယ် run နေမယ်ဆိုလို့ရှိရင်ကျွန်တော်တို့သေချာပေါက်ဒီမီဒီယာကနေချပြပြမှာဖြစ်ပါတယ်သို့တော့ကျွန်တော်တို့မီဒီယာလေးကအခုမှပြန်လည်ပြီးတော့အသက်သွင်းတာဖြစ်တဲ့အတွက်ဒီမီဒီယာလေးစတင်ပြီဖြစ်ကြောင်းကျွန်တော်တို့တော်လန်ပြည်သူတွေအဟောင်းတွေရောကျွန်တော်တို့တော်လန်မိသားစုအစ်စ်တွေရောဒီမီဒီယာလေးကိုအားပေးပေးကြဖို့လေးလေးစားစားတိုက်တွန်းအပ်ပါတယ်ရေးတော်ပုံအောင်မြင်ရမယ်ဆိုတာကိုမုတ်ချပြောရပါတယ်ခင်ဗျာတော်လန်မိသားစုများကိုစိတ်နှပြရှင်လန်းချမ်းမြေပါစေလူအချင်းချင်းနှိမ့်ဆက်ခြင်းမှာကင်းဝေးအားပါစေခင်ဗျာနှလုံးစိတ်ဝမ်းအေးချမ်းပါစေဗျ